တရင်ပရိသတ်များလုံးမဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့ဂျီဆက်တရင်ချန်နယ်မှာဒီကနေ့နောက်ဆုံးရတရင်များကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်တရင်တင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်တင်ဆက်မှုလေးကိုဆုံးတိကြည့်ရှုနားဆင်ပေးဖို့မြတ်တရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမအဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တရင်ကတော့ဒဝဲမျိုးမှာ20ရေးရဝင်ကြီးလိုက်ပါလာတဲ့ကားနဲ့လမ်းမိုင်းလုံးကျုံရေးယူနေတဲ့စစ်သားများကိုတိုက်ခိုက်မှုမှာအကြမ်းဖက်စစ်တပ်ဘက်က10ဦးသေဆုံးခဲ့တဲ့တရင်ကိုတင်ဆက်ပေးကြပါတယ်တနင်္လာတိုင်းဒဝဲမျိုးမှာ20ရေးရဝင်ကြီးလိုက်ပါလာတဲ့ကားနဲ့လမ်းမိုင်းလုံးကျုံရေးယူနေတဲ့စစ်သားများကိုတိုက်ခိုက်ရမှာအကြမ်းဖက်စစ်တပ်ဘက်က10ဦးသေဆုံးခဲ့တယ်လို့ရေဘူးမျိုးနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှတာဝန်ရှိသူတဦးကပြောဆိုပါတယ်ပြီးခဲ့တဲ့ဩဂတ်လ15ရက်နေ့မနက်7:00ခန့်ကအကြမ်းဖက်စစ်ကောင်းစီရဲ့20ရေးရဝင်ကြီးလိုက်ပါလာတဲ့ကားကိုရေဘူးမျိုးနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့ဒဝဲမျိုးသားလုံမြောက်ရေးတပ်မတော် DNL တခွဲတစ်တို့ပူးပေါင်းပြီးပစ်ခတ်တိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား3ဦးသေဆုံးပြီး3ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်အဆိုပါတိုက်ခိုက်မှုဖြစ်ပွားပြီးတဲ့နောက်ရင်လမ်းမိုင်းမှာလုံခြုံရေးယူထားတဲ့ဂျမ်ဘတ်စစ်သားများကအခိုင်အမာတဆွဲနေရယူကမျိုးနေပြည်သူများပေါ်ဒုက္ခပေးနေတာကြောင့်ဩဂတ်လ19ရက်နေ့ညနေ9:00ခန့်မှာရေဘူးပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့ဒဝဲမျိုးသားလုံမြောက်ရေးတပ်တော်တို့ကပူးပေါင်းပြီးစနိုက်ပါနဲ့ပစ်ခတ်တိုက်ခိုက်ခဲ့ရာအဂျမ်ဘတ်စစ်ကောင်းစီတပ်သား5ဦးထပ်မံသေဆုံးခဲ့တယ်လို့သိရပါတယ်ထို့ကဲ့သို့တိုက်ခိုက်မှုများဖြစ်ပွားပြီးတဲ့နောက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များနဲ့ဂျမ်ဘတ်စစ်ကောင်းစီတပ်သားများကြားလက်နက်ကြီးလက်နက်ငယ်များနဲ့ပြန်လည်ပစ်ခတ်တိုက်ပွဲတနအိခန့်ကြာမြင့်ခဲ့ပြီးတော့အကြမ်းဖက်စကောင်းစီတပ်သားအများပြထိခိုက်ဒဏ်ရာရရှိခဲ့ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များထိခိုက်မှုရှိပြန်လည်ဆုတ်ခွာလာနိုင်ခဲ့တယ်လို့သိရပါတယ်။တနင်္ဂနွေလုံးတိုင်းတာနဲ့ဆက်စင်ရေးရှင်ဟုံတိုးမြင့်စွာဆောင်ရွက်နေတဲ့အချိန်ဖြစ်တာကြောင့်ပြည်သူများနဲ့လည်းစည်ရေးထူအသေးသတိပြုသွားလာနေထိုင်ကြပါရန်ရေဖြူမျိုးနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတိုက်တွန်းထားပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့တွင်ကတော့မောင်နှောင်းမှာမြို့သိမ်းတိုက်ပွဲပြင်းထန်နေပြီးစကောင်းစီတက်ရုပ်လောက်အများပြားနဲ့လက်နက်ခဲယမ်းများတင်ဆက်ရရှိတယ်လို့အေအေကထုတ်ပြန်ကမြို့သိမ်းတိုက်ပွဲအတွင်းလူသားတိုင်းပြည့်အုံပြုခံနေရတဲ့ပြည်သူ2000ခန့်ကိုအေအေကကယ်ထုတ်ခဲ့ရတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ရခိုင်ပြည်နယ်မြောက်ပိုင်းမှာအာရခတက်တော်အေအေရဲ့မောင်တော်မြို့သိမ်းတိုက်ပွဲဆက်လက်ပြင်းထန်နေစေဖြစ်ပြီးစကောင်းစီတက်သားအလောက်အများအများနဲ့လက်နက်ခဲယမ်းတချို့တင်ဆက်ရမိခဲ့တယ်လို့အေအေကယမန်နေ့ဩဂတ်လ18ရက်နေ့ညမှာသတင်းထုတ်ပြန်ခဲ့ပါတယ်။ပြီးခဲ့တဲ့ဩဂတ်လ4ရက်နေ့မှာစတင်ခဲ့တဲ့မြို့ရင်းတိုက်ပွဲများကျယ်ပြန့်လာတာကြောင့်စတဲ့ရဲ့လူသားတိုင်းကဖြစ်အုံပြုခြင်းခံနေရတဲ့မောင်တော်ဒေတာကံပြည်သူ2000နီးပါးအားအေအေမမျိုးရင်းတိုက်ပွဲများကြားကကဲထုတ်ထားခဲ့ပြီးတော့မျိုးရင်းမှာပိမိနေတဲ့သူများကိုဆက်လက်ကဲတင်နိုင်ရန်တို့ကတိုက်ပွဲများကြားထဲကနေဆက်လက်ကြိုးပမ်းလျက်ရှိကြောင်းအသိပေးထားပါတယ်။2014ခုနှစ်တကောင်စီရင်အရမောင်နှောင်းမျိုးမှာလူဦးရေ 38,199 ဦးရှိတယ်လို့သိရပါတယ်။မောင်နှောင်းမျိုးတိုင်တိုက်ပွဲဟာနေတိုင်းဖြစ်ပွားလျက်ရှိပြီးအေအေဟာမောင်နှောင်းမျိုးထဲမှာရှိတဲ့စကောင်းစီတပ်ဖွဲ့ဝင်များတဲ့ကတချို့ကိုချိန်မုံထားနိုင်ကစကောင်းစီစကမ်းချတက်ဆွဲထားတဲ့နေရာတချို့ကိုတင်ပတ်ရရှိထားပြီးဖြစ်တယ်လို့ထုတ်ပြန်ပါတယ်။ဒို့ဝိမဲ့စကောင်းစီကမောင်တော်မျိုးရဲ့ရက်ွက်တဲ့ရက်ွက်နှစ်ရက်ွက်သုံးရက်ွက်လေးကငယ်နှန်းရက်ွက်အစားရှိတဲ့ရက်ွက်များတို့မှရှိတဲ့စေရေးရအေးပါပြီးချက်ချကြတဲ့ထမ်းမြင်ဆောက်အုံများတိုက်တာအဝေးများစာတင်ကြောင်းများပါဝင်ခြားတော်နေရာများ၎င်းတို့ရဲ့ဆက်စကမ်းများဖြင့်အုံပြုပြီးဂုကန်စစ်ကိုဆင်နွှဲလျက်ရှိတယ်လို့အသိပေးထားပါတယ်။ဒါပြင်စကောင်းစီကမောင်တော်မျိုးတစ်မျိုးလုံးအားအစင်းစင်းသောဂုကန်စစ်များနဲ့ပြင်ဆင်ထားတယ်လို့လည်းဆိုပါတယ်။အေဟာမောင်တော်မျိုးတိန်တိုက်ပွဲအားဆင်နွှဲရန်တို့ဟာမောင်တော်မျိုးကံပြည်သူလူထုများကိုမောင်တော်မျိုးထဲမှထွက်ခွာကြရန်ပြီးခဲ့တဲ့ဇွန်လ16ရက်နေ့ကလေးကပင်အတိပေးထုတ်ပြန်ခဲ့ရ။မောင်တော်ဒေသခံများထဲမှဆိုပါထုတ်ပြန်ချက်ကိုလိုင်းနာပြီးမျိုးထဲကနေထွက်ခွာကြသူများရှိတဲ့ကဲ့သို့လိုင်းနာမှုမရှိဘဲမောင်တော်မျိုးထဲမှဆက်လက်နေထိုင်ကြသူများလည်းရှိတယ်လို့ဖော်ပြပါတယ်။ဒီအတွက်အေဟာမောင်တော်မျိုးတိန်တိုက်ပွဲတို့ကဒေသခံများအားမျိုးမှထွက်ခွာရန်တလခွဲခန့်ကြိုတင်အတိပေးခဲ့ခြင်းဖြစ်ပါတယ်။တော်ဝိမဲ့မောင်တော်မျိုးတိန်တိုက်ပွဲနဲ့ပတ်သက်လို့သတင်းတူသတင်းမများနဲ့ဆွဆွဲပြောဆိုရေးသားနေကြသည့်များကိုလည်းစတိုက်တွစ်ရှိနေရပြီးထို့ကဲ့သို့သတင်းတူသတင်းမများရေးသားပြောဆိုနေခြင်းဟာအာရခဒေတာတွင်လူမျိုးနှစ်ခုအကြာတာဟာစတာဖြစ်မှုကိုထိခိုက်စေနိုင်တယ်လို့အလေးနက်သတိပေးလို့ကြောင်းအေအေကဖော်ပြပါတယ်။လက်ရှိချိန်ထိမောင်တော်မျိုးတွင်တိုက်ပွဲများမှာမျိုးရင်းနေရာအနှံ့မှာတိုက်ပွဲဖြစ်ပွားလျက်ရှိနေပြီးမျိုးရင်းမှာစကောင်းစီတက်တဲ့ ARSA, RSO, AIA အစားရှိတဲ့ဘာသာရေးဆုံးယောက်ဂျမ်းဖက်အဖွဲ့အစည်းများရဲ့လူသားတိုင်းကပြည့်အုံပြုရန်ခေါ်ယူထားတဲ့မောင်တော်ဒေသခံပြည်သူတချို့တို့မှလည်းရှင်းနေစေဖြစ်တယ်လို့အေအေကဆိုပါတယ်။ဒါကြောင့်အေအေတပ်ဖွဲ့ဝင်များကစောပါပြည်သူများကိုနေစစ်နဲ့မြခေထုံးနေရာဆဲပင်ဖြစ်တယ်လို့ဆိုပါတယ်။ခေကာလဆက်ဆက်မှာအာရခဒေသတွင်ဖြစ်ပွားခဲ့တဲ့အထီးကယုံများအကြမ်းဖက်ကိစ္စရပ်များလူမျိုးရေးဘာသာရေးပြိပခါများရဲ့အဓိကလက်သက်တရားခံများဟာဆဲဆိုးရဆက်ဆက်နဲ့စစ်တပ်ပင်ဖြစ်တယ်လို့အေအေကထုတ်ပြန်ပါတယ်။အလားတူယခုရဲတပ်ဘက်များအပါအဝင်လုံခဲ့တဲ့လများမှဖြစ်ပျက်ခဲ့တဲ့ဂျမ်ဖတ်မှုဖြစ်ရတိုင်းဟာဂျမ်ဘတ်စကောင်းစီရဲ့ UH ချက်ရှိလှုပ်ဆောင်ကြံများတာဖြစ်ပြီးတော့၎င်းတို့နဲ့တူ ARSA, RSO, AIA ဘာသာရေးဆုံးယောက်ဂျမ်ဘတ်အဖွဲ့များကပါအလိုတူလိုပါပူပေါင်းဆောင်ရွက်ခဲ့ကြတဲ့လုံရက်များပင်ဖြစ်တယ်လို့ဖော်ပြထားပါတယ်။နောက်ထပ်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကတော့တရုတ်နိုင်ငံကစကောင်းစီထံသို့အမေရိကန်ဒေါ်လာ3ဘီလီယံချေငှားမယ်ဆိုတဲ့သတင်းများဟာမှန်ကန်မှုမရှိဘဲနဲ့စစ်တပ်လော်ဘီများကကျန်းမာရေးတန်ဖိုးတက်ပြီးဒေါ်လာတန်ဖိုးကျဆင်းစေရန်ရည်ရွယ်ထုတ်လွှင့်တဲ့သတင်းတူသတင်းမှားများတာဖြစ်တယ်ဆိုတဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။
တရုတ်နိုင်ငံကဂျပန်စကောက်စီထံသို့အမေရိကန်ဒေါ်လာ3ဘီလီယံထုတ်ချေးမယ်ဆိုတဲ့သတင်းများဟာမှန်ကန်မှုမရှိကြောင်းနေပြည်တော်စစ်ဘက်သတင်းရင်းမြစ်နဲ့စီမံပဏာသတင်းရင်းမြစ်နှစ်ခုတို့ကပြောဆိုပါတယ်။ပြီးခဲ့တဲ့ဩဂတ်စ်လ14ရက်နေ့ကမြန်မာနိုင်ငံသို့လာရောက်ခဲ့တဲ့တရုတ်နိုင်ငံဂျာယီဝန်ကြီးဝမ်ယီရဲ့ခရီးစဉ်တွင်မြန်မာဂျပန်စကောက်စီထံသို့အမေရိကန်ဒေါ်လာ3ဘီလီယံတရုတ်ကထုတ်ချေးမယ်ဆိုတဲ့သတင်းများဟာလုံးဝမှန်ကန်မှုမရှိပဲငွေကြေးကိစ္စနဲ့စီးပွားရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုကိစ္စများကိုလုံးဝဆွံ့နွေးခဲ့ခြင်းမရှိဘူးလို့နေပြည်တော်စစ်ဘက်သတင်းရင်းမြစ်ကပြောဆိုခဲ့ပါတယ်တရုတ်နိုင်ငံဂျာယီဝန်ကြီးဝမ်ယီရဲ့ခရီးစဉ်တွင်မှာငြိမ်းချမ်းရေးအတွက်တွဲဆုံဆွံ့နွေးရေးလမ်းစဉ်တိုင်လုပ်ဖို့ရွေးကောက်ပွဲအပါအဝင်မဲဆင်းနဲ့တကောင်ဆင်းတွေတို့ကလူဝင်မှုကြီးကြပ်ရေးဆိုင်ရာကိစ္စတွေကိုညီပေးဖို့ကိစ္စတွေဆွံ့နွေးတာပဲရှိပါတယ်။မိသည့်စီးပွားရေးကိစ္စ၊ငွေကြေးဆိုင်ရာချင်းကားဖို့ကိစ္စလုံးဝဆွံ့နွေးခြင်းမရှိပါဘူး။နိုင်ငံရေးနဲ့ပြုပြင်ပြောင်းလဲလုပ်ဖို့တွန်းအားပေးတဲ့ခရီးစဉ်ပဲဖြစ်ပါတယ်လို့နေပြည်တော်စစ်ဘက်သတင်းရင်းမြစ်ကရှင်းပြပါတယ်။အလားတူစကောက်စီလာအောက်ကန်စီမံပဏာဝင်ကြီးဌာနမှသတင်းရင်းမြစ်ကလည်းလက်တလုံးမှနိုင်ငံခြားချင်းငွေရရှိတဲ့သတင်းများမကြားမိကြောင်း2022ခုနှစ်ဆယ်အနာသိမှုမဖြစ်ခင်ကတည်းကစီမံပဏာဝင်ကြီးဌာနအနေနဲ့နိုင်ငံခြားမှချင်းငွေများရရှိရန်ကြိုးပမ်းမှုတွေရှိခဲ့ပေမဲ့လက်ရှိနိုင်ငံရေးချင်းတွေများကြောင့်ချင်းငားမဲ့သူမရှိကြောင်းရှင်းပြပါတယ်။ချင်းငွေရဖို့ကတော့တောက်လျှောက်စွာလိုကြိုးပမ်းနေပါတယ်။ဒါပေမဲ့လက်ရှိချိန်ထိတော့ချင်းငွေရတာမျိုးမရှိသေးပါဘူးလို့အစိုးရစီမံပဏာသတင်းရင်းမြစ်ကလည်းရှင်းပြပါတယ်။ဒါ့အပြင်မြို့သားညညရေးဆိုရအန်ယူဂျီကလည်းစကောက်စီထံချင်းငားတဲ့နိုင်ငံခြားချင်းငွေများကိုပြည်သူကျွေးမိပြည့်တိမဲ့ပြုမှာမဟုတ်ပဲနောင်ဖြစ်ပေါ်လာမဲ့ပြည်သူအစိုးရများကဘေးဆက်ရန်တာဝန်ရှိမှာမဟုတ်ဘူးလို့တီလင်းထုတ်ပြန်ကြေညာထားပါတယ်။ဒို့ပေမဲ့စတက်လော်ဘီ Telegram Channel များကတော့တရုတ်နိုင်ငံကအမေရိကန်ဒေါ်လာ3ဘီလီယံထုတ်ချေးလိုက်တဲ့အတွက်အမေရိကန်ဒေါ်လာဈေးနှုန်းများဟာထိုးကျနေပြီဖြစ်ပြီးအနာဂတ်မှာလည်းအနိုင်ဆုံးထိထိုးကျမှာဖြစ်တယ်လို့မဟုတ်မမှန်လောက်ကျတဲ့ဝါဒဖြန့်သတင်းများကိုတောက်လျှောက်ဆွတ်တလို့ဖြန့်ချိလျက်ရှိကြောင်းသိရပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကတော့စစ်ရှုံးစကောင်းစီကရပ်ပတ်နဲ့စစ်ပတ်ဒွဲပတ်ပါဝင်တဲ့လုံချုံရေးဘိုးကိုကြီးကျက်မှုကိုကဲမှုအဖွဲ့ဖွဲ့စည်းပြီးတိုက်ပွဲများမှာပါဝင်တက်ခိုက်မှာဖြစ်ကစစ်ရေးဆိုင်ရာဘိုးဒိန်ချုံမှုကိုရှော့ချပြီးတော့နယ်မြေလုံချုံရေးဖွဲ့များကိုအာဏာနဲ့ဆုံးဖြတ်ပိုင်ခွင့်များပိုပေးမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။မြန်မာတိုင်းနိုင်ငံလုံးမှာစစ်ရှုံးနေတဲ့ဂျမ်ဘတ်စကောင်းစီကရပ်ပတ်နဲ့စစ်ပတ်ဒွဲပတ်ပါဝင်တဲ့လုံချုံရေးဘိုးကိုကြီးကျက်ကိုကဲမှုအဖွဲ့ကိုဖွဲ့စည်းပြီးတိုက်ပွဲများမှာပါဝင်တက်ခိုက်သွားမှာဖြစ်တယ်လို့သိရှိရပါတယ်။ပြီးခဲ့တဲ့ဩဂတ်စ်လ16ရက်နေ့မှာစကောက်စီတွင်းရမှုဗိုလ်ချုပ်ကြီးအောင်လင်းတွေးရဲ့လက်မှတ်နဲ့ရေးထိုးထုတ်ပြန်တဲ့အဆိုပါလုံခြုံရေးဘုတ်ဟုကြီးကျက်ကိုကဲမှုအဖွဲ့မှာနေဆက်ရေးရဝင်ကြီးကဥက္ကဋ္ဌပြေ၎င်းပြည်ထရေးကာကွယ်ရေးစေယုံဒုတိယတိုင်မိုးများဘီနယ်နဲ့တိုင်းစစ်ကောင်စီလုံခြုံရေးဝင်ကြီးများရဲတပ်ဖွဲ့စစ်မှုထမ်းဟောင်းဖွဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနမိသက်ဦးစီးဌာနမှတာဝန်ရှိသူများအပါအဝင်ဖွဲ့ဝင်14ဦးပါဝင်ကြောင်းသိရှိရပါတယ်အဆိုပါဖွဲ့ကဘီနယ်နယ်တိုင်းပါဝင်ခရိုင်မျိုးနယ်နဲ့ရက်ွက်ကြီးဝအဆင့်လုံခြုံရေးကြီးကျက်ကိုကဲမှုအဖွဲ့များဖွဲ့စည်းခြင်းလက်နက်များတပ်ဆင်ခြင်းတိုက်ပွဲများနဲ့ကိုင်းညစ်တဲ့လက်နက်နဲ့စစ်ပစ္စည်းများတပ်ဆင်ပေးခြင်းရဲကနယ်ထောက်ပို့များလှုပ်ဆောင်ခြင်းစစ်စင်ရေးနေပြူဟာလေ့ကျင့်ခြင်းများကိုဆောင်ရွက်မှာဖြစ်တယ်လို့သိရှိရပါတယ်။ဒါ့အပြင်အဆိုပါဖွဲ့ကနယ်မြေလုံခြုံရေးကာကွယ်ရေးတာဝန်များစစ်မြေပြင်တာဝန်များရှေ့တန်းစစ်စင်ရေးနယ်မြေများသို့ထောက်ပို့ဆက်သွယ်ရေးဒဏ်ရာရလုနာများကဲထုတ်ရေးပြုံတီးအင်အားနေရာများမှာစားထိုးခန့်အပ်ခြင်းစစ်တပ်ပိုင်းဖြစ်စည်းပေးခြင်းမိပညာမြင့်ဆက်လက်နက်ပစ္စည်းများကိုင်းတွယ်အသုံးပြုခြင်းနဲ့အတပ်ပညာရှင်များကိုထည့်သွင်းဖွယ်စေခြင်းပြည်သူစစ်မှုထံဥပဒေနဲ့အညီစစ်မှုထံရွှေဆိုင်ခွင့်ရှော့ပေါခွင့်ကင်းလွတ်ခွင့်များပေးခြင်းဒိုင်းစစ်ဌာနချုပ်များနဲ့ညီနိုင်ပြီးနေမင်းများကိုပိုင်းခြားပေးခြင်းနဲ့တာဝန်မျိုးစားသတ်မှတ်ပေးခြင်းထိခိုက်ဒဏ်ရာရနိုင်ကြဆုံးစစ်သည်များတို့အားထောက်ပံ့ကူညီမှုများရရှိအောင်ဆောင်ရွက်ပေးခြင်းတို့ကိုလှုံ့ဆော်မှာဖြစ်တယ်လို့သိရပါတယ်စစ်တိုက်တာတိုက်ပွဲတွေမှာစစ်တပ်နဲ့ကာကွယ်ဝင်ကြီးဌာနရဲ့တာဝန်တွေမဟုတ်တော့ဘူးရပ်ပတ်နဲ့စစ်ပတ်ပူးတွဲတာဝန်ယူရတာမျိုးပြီးတော့တိုင်းမိုးတွေစီမှာပဲဆက်စင်ရေးတို့တာဝန်ရှိတော့တာတွေမဟုတ်တော့ဘူး။အဲ့ဒီဘွဲတွေကလည်းပူရဲတာဝန်ယူရမှာမျိုး။တဲ့ရဲ့တာဝန်တွေကိုခွဲထုတ်ပေးလိုက်တဲ့သဘောဖြစ်ပါတယ်။ Decentralization လုပ်တာပါ။ဘောဒိုင်းချုံမှုကိုလျှော့ပြီးဒဆိုင်ရနယ်မြေတွေမှာစည်ရေလုံးပိုင်ခွင့်တွေပေးလိုက်တာဖြစ်ပါတယ်လို့နေပြည်တော်စစ်ပတ်သတင်းရင်းမြစ်ကရှင်းပြပါတယ်။အကြံဖက်စစ်ရှုံးကောင်းစီကပြီးခဲ့တဲ့ဩဂတ်စ်လ3ရက်နေ့မှာရှမ်းပြည်နယ်မြောက်ပိုင်းလာရှုံမြို့ရှိရှင်းမြောက်တိုင်စစ်တပ်နာချုပ်ကိုလက်လွတ်ဆုံးရှုံးရပြီးတဲ့နောက်စည်ရေးဆိုင်ရာမဟာဗျူဟာနဲ့ထိန်းချုပ်မှုများကိုပြောင်းလဲလိုက်ခြင်းဖြစ်တယ်လို့သိရှိရပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့တွင်ကတော့မင်းအောင်လိုင်းကညိုစောပါဝင်အောင်လင်းတွင်းနဲ့ရဲဝင်းဦးတို့ကိုဗိုလ်ချုပ်ကြီးရတို့များတုံ့ပြန်ပေးပြီးတဲ့နောက်ဒုစစ်ကောင်ဆောင်စိုးဝင်းရဲ့တာဝန်များရှော့ချခံရတဲ့ပြင်ရုံငန်းတစ်ခုပါပြောင်းရွှေ့တယ်ဆိုတဲ့တင်းကိုတင်ဆက်ပေးကြပါတယ်။အကြံဖက်စစ်ကောင်ဆောင်မင်းအောင်လိုင်းကညိုစောပါဝင်အောင်လင်းတွင်းနဲ့ရဲဝင်းဦးတို့ကိုဗိုလ်ချုပ်ကြီးရတို့များတုံ့ပြန်ပေးပြီးတဲ့နောက်ဒုကောင်ဆောင်စိုးဝင်းရဲ့တာဝန်များရှော့ချခံရတဲ့ပြင်ရုံငန်းမှာပြောင်းရွှေ့မှုများရှိနေတယ်လို့နေပြည်တော်စစ်ပတ်သတင်းရင်းမြစ်ကပြောဆိုပါတယ်။ဒုတိယဗိုလ်ချုပ်ကြီးများဖြစ်တဲ့စကောင်းစီရဲ့တွင်းရမှုအောင်လင်းတွေ၊တွဲဘက်တွင်းရမှုရဲဝင်းဦးနဲ့စကောင်းဆောင်မင်းအောင်လိုင်းရဲ့အချံပေညိုစောတို့ကိုဗိုလ်ချုပ်ကြီးစင်ယာရုများကိုဩဂတ်စ်လ15ရက်နေ့မှာတုံ့ပြန်ပေးလိုက်ကြောင်းအောင်လင်းတွေဟာအသက်62နှစ်ရှိနေပြီဖြစ်ပြီးစတက်ကတိုဘတ်ဆယ်25ကျောင်းစင်ဖြစ်ကြောင်းရဲဝင်းဦးဟာအသက်58နှစ်ရှိနေပြီဖြစ်ပြီးဗိုလ်တင်နန်း ODS အဘတ်ဆယ်90ခွန်မှာဆင်းသူဖြစ်ကြောင်းညိုစောကတော့စတက်ကတိုဘတ်ဆယ်23ကျောင်းစင်ဖြစ်ကြောင်းသိရပါတယ်တိုကဲတိုဒုတိယဗိုလ်ချုပ်ကြီးတုံးကိုရာထူးတုံးမြင်ပြီးတဲ့နောက်စစ်ကောင်းဆောင်မင်းအောင်လိုင်းက၎င်းရဲ့ရပ်ပတ်နဲ့စစ်ပတ်တာဝန်များကိုအစိုးရဗိုလ်ချုပ်ကြီးတုံးဦးတန်တို့လွှဲပြောင်းနေပြီးဒ
ဒုစစ်ကောင်ဆောင်စိုးဝင်းရဲ့ရပတ်နဲ့စစ်ဘက်တာဝန်တချို့ကိုလည်းအစိုးရဗိုလ်ချုပ်ကြီးတဦးတန်းတို့လွှဲပြောင်းပေးအပ်မှုများရှိကြောင်းသိရှိရပါတယ်။ဒါ့အပြင်ခြားတစ်ဖက်မှာလည်းဒုစစ်ကောင်ဆောင်စိုးဝင်းရဲ့စစ်ရုံးမှရုံးခန်းနဲ့သမရအိမ်တော်မှရှိတဲ့စကောင်းစီဒုဥက္ကဋ္ဌရုံးခန်းတို့မှလည်းပြောင်းရွှေ့ခံရကြောင်းသိရပါတယ်။စစ်ရုံးမှဒုတက်ချုပ်နဲ့တက်ချုပ်ကဓမ္မတော်ကြီးစစ်စင်ရေးထက်မှတထက်တဲ့မလန်မကန်ရှိကြတာ။အခုဒုတက်ချုပ်ရုံးခန်းကိုအောက်ထပ်ပြောင်းခိုင်းနေ။အထမ်းမတူတော့ဘူး။ပြီးတော့သမရအိမ်တော်မှရှိနေတဲ့နာဆကဒုတိယဥက္ကဋ္ဌရုံးခန်းကအရင်ကနိုင်ငံတော်တိုင်းပင်ခံပုဂ္ဂိုလ်ဒေါံဆန်းစုကြည်ရုံးခန်းမှာအခုတော့နသကဒုတိယဥက္ကဋ္ဌရုံးခန်းကိုဒုတိယသမရဟင်နရီဗန်ဒီယူရုံးခန်းကိုပြောင်းခိုင်းနေဒုတိယသမရဟင်နရီဗန်ဒီယူရဲ့ရုံးခန်းကသမရအိမ်တော်အပြင်ဘက်မှာတည်ကြားတည်ရှိနေတဲ့ရုံးပါလို့နေပြီးတော့စစ်ဘက်သတင်းရင်းမြစ်ကဆိုပါတယ်ဒါအပြင်စရုံးမှာရုံတက်ချိန်နဲ့ဈေးဝေးချိန်များတို့ဒုစစ်ကောင်းဆောင်စိုးဝင်းနဲ့စစ်ဘုတ်ချုပ်များအားလုံးလာရောက်တဲ့ကကိုရန်တော်တပ်များကိုစရုံးပြင်ပနဲ့တည်ကြားဆောင်မှာပင်ထားရှိခဲ့ရကြောင်းစရုံးအတွင်းရုံတက်ချိန်နဲ့ဈေးဝေးများပြုလုပ်ချိန်မှာလုံခြုံရေးကိုစစ်ကောင်းဆောင်မယောင်းနိုင်ရဲ့ကိုရန်တော်တပ်များကသာတာဝန်ယူထားကြောင်းသိရပါတယ်ဒီတဲ့နဲ့ပတ်သက်ပြီးတော်လန်ပြည်သူများမှလည်းမာလာကိုသွားမရှုံနဲ့ဒူဝတူတောင်တော်ရှုံနေတာမိကုံရန်ကုံရိတ်ကကုံယာရုတိုးပေးထားတဲ့ညိုစောရေဝင်းအောင်လင်းတွေတို့ကိုရှေတန်းမှာဦးစီးခိုင်းရမှာယာရုတာတိုးတာတပြေးပြေးနဲ့စားမဝင်အိမ်မပျော်တဲ့ရပ်ပေါင်းလည်းမနေတော့ဘူးဘသူများငါးနောက်ကျော်ကိုဓာတ်နဲ့ထိုးမလဲဆိုတဲ့စိုးရိမ်စိတ်ပိစမှုတွေကနေတိုင်းခံစားနေရမှာအာနာကြောင့်သူတို့ချင်းချင်းလဲယုံကြည်မှုမရှိတော့တယ်လို့ဖြုတ်ထုတ်တက်ကလွဲပြီးဘာမှမလုပ်တတ်မကင်တဲ့တစိတ်ရှိအေးယူမယ်ဖမ်းမယ်စီးမယ်ရေဖို့ရေပတ်စိတ်ဆိုတာမရှိတော့ဘူးဒါဟာတက်ပြက်ချင်းရဲ့အကျိုးတရားပါစီလုံးမှုပြုတ်ခွဲချင်းရဲ့အကြောင်းတရားတွေပါပဲမကြတော့ဘူးကြာဆုံးတော့မယ်ဆိုပြီးမချက်ပြုတ်ထားတာပဲဖြစ်ပါတယ်အရင်နောက်မယောင်းလန့်ကဒူးချုပ်စိုးဝင်းကိုအာနာလျှော့လိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးကိုနေမျိုးဆက်မှလည်းခုလိုပြောဆိုထားပါတယ်မယောင်းလန့်ကဒူးချုပ်စိုးဝင်းကိုအာနာလျှော့ပြီးဆိုတော့မကြခင်နေပြီးတော့ဗိုလ်ချုပ်ထောင်ကိုပို့တော့မှာစိုးဝင်းတပည့်ဗိုလ်ချုပ်တွေခုနေစရာမရှိတော့ဘူးဘတ်စစ်စနစ်ကဆရာတပည့်နေရာပေးအာနာမွေးစနစ်နဲ့တိစောက်ထားတာဆိုတော့ဆရာခင်ရင်တပည့်တွေအိမ်မှာမနေရတော့ဘူးစိုးဝင်းတပည့်တွေလစ်ဖို့ကြံနေကြတာသိလို့တပည့်တွေပါမကြက်မာလာကထိန်းချုပ်ဖို့စူးစမ်းနေတယ်။စိတ်မကောင်းပါဘူး။ဘီသူကိုတစ္ဆာမခံပဲဖက်စိတ်အာနာရှင်ကိုဆရာတင်မိတဲ့မင်းတို့ခိုးတော့ခွေးနေရမယ့်ဖြစ်ကြပြီ။ဒေါ်လာဈေးကျသွားတာကလည်းတခြားမဟုတ်။ဘီဘားကိုထွက်ပြေးဖို့ပြင်ပြီးရှေးသမျှခိုးထားတဲ့ဂျန်ငွေတွေနဲ့ဒေါ်လာတွေအသေးအံဝယ်စုနေတဲ့စိုးဝင်းတပည့်တချို့ကိုဇင်းနဲ့ဆက်သွယ်ရှိတယ်ဆိုတဲ့အကြောင်းပြချက်နဲ့ဘယ်ရည်သေးကြီးတွေဆိုပြီးဖန်စီထိန်းသိမ်းလိုက်လို့ဒေါ်လာဈေးအနည်းငယ်ပြန်ကျသွားတာဖြစ်ပါတယ်။အခုဆိုရင်ရပတ်နဲ့စစ်ဘက်ဒွဲဘက်ပါဝင်တဲ့လုံခြုံရေးဘိုးကိုကြီးကြပ်ကိုကဲမှုအဖွဲ့ဖွဲ့စည်းပြီးဒိုင်မိုးတွေကိုရိုးပင့်တရေရိုးပြဆက်ကာခိုင်းပါတော့မယ်။မကြခင်ရိုးပင့်တရေရိုးခံရတော့မယ်ဒိုင်မိုးတွေအခြေအနေကိုလည်းကဲပြတ်ကြည့်ကြပါအောင်။ဘက်ဆက်မယောင်းလိုက်ရဲ့လက်ထက်မှာတမိုင်းတွင်းမဲ့စတိုင်းမှုအမျိုးစားတက်များစွာထွက်ပေါ်လာခဲ့ပါတယ်။အရာတွေကတော့နံပါတ်၁ဒလကန်တိုင်မှုစတတ36ကအောင်ခိုင်ဝင်နောင်တခေရဲ့အောင်စစ်တီဖြစ်မဖြစ်တော့မသိဘူး။တလပဲတိုင်မှုလောက်လိုက်ရတယ်။နံပါတ်၂ကျူးကျော်တိုင်မှုကိုပိုင်တန်ယုံနေစရာမရှိလို့သူများတိုင်းမှာငားယုံဖွင့်ရတဲ့တိုင်မူရမကစစ်တနာချုပ်သင်ခံလိုက်ရလို့မိုင်းရဲ့ဘက်မှာယုံငန်းငားဖွင့်နေရတယ်။နံပါတ်3မယောင်မလဲတိုင်မူတိုင်မူကိုမယုံကြည်လို့ကစတမူကနားကပ်လာပြီးဒုပတတူကိုကဲလှုပ်ချင်းရလုံနေတော့တိုင်မူကမယောင်မလဲဦးချောင်းချောင်းနဲ့ဘသူမိတ်နာခံရမှန်းမသိဖြစ်ကုန်တော့နယ်လုံးဝင်ကြီးဆိုတဲ့ကောင်ရင်နန်းတောင်ကြားပြတ်တက်ခိုက်ခံရပြီးနနသည်စတနဲ့ပြက်ခံရတယ်လို့ဖြစ်နေတဲ့ကံယုံရန်တိုင်းလိုနေရမျိုးနံပါတ်4ခွင်ဆောင်တိုင်မူဘက်စစ်လော်ဘီတွေကပြောတော့တိုင်မိုးကဒိုးကျွံပြောင်မြောက်စွာကိုးကံရင်နဲ့အာမတန့်လို့လက်နဲ့ချပလာပလာပေါ်မြေပြင်သတင်းပီဒီယိုတက်လာတော့တိုင်မိုးကတာတာရရလက်နဲ့ချတာအခုလိုတာတာရရလက်နဲ့ချဖို့ခွင့်ဖြစ်လာတဲ့အထိစောင့်နေခဲ့တဲ့ဂွင်းဆောင်တိုင်မိုးမျိုးတွေအများကြီးဖြစ်နေပြီနံပါတ်5အခေါင်းမာတဲ့တိုင်မိုးတချို့ကြတော့လေရုတ်တွမိုင်မဲချင်းမှစန္ဒမူနာပြနေကြတယ်ဒီလောက်ဗယံပတာဖြစ်စတိုင်းနေတတိုင်းပြီးတတိုင်းကြအထင်းနာမုတ်ချရှုံးမဲ့စစ်ကိုအသေးခံတိုက်မယ်ဆိုပြီးအင်္ဂါမိမ့်မကိုခေါင်းကျုပ်ပြင်ဖို့မှားတယ်ဆိုတဲ့တိုင်မိုးအရီလိုယူချောင်းချောင်းနဲ့အခေါင်းကျို့မာတာတရင်ပေါက်သွားပြီးစိတ်သက်ပြပြမှုတန်မိုးကိုတိုင်တင်မဲဆိုတာကြိုသိပြီးအောက်ချစ်ကတလောထွက်ပြေးမှုတွေကြောင့်အရီလိုချောင်းတောင်းတောင်းတရေကောင်လုံးရက်ကြောင်မြတ်တော်ရှာဖြောက်ခန့်ရတဲ့သူခေါင်းမာတိုင်မှုတကယ်တော့တိုင်မှုသာဖြစ်တာညာရင်ကတမိန်ပေါ်တော့အသေးခံပြီးငါကိုတိုင်တိုက်မယ်မင်းတို့လည်းတိုက်ဘာညာရေစေးတင်ဖို့ခေါင်းကျို့ပြင်ထားပေါ့နောက်ဆက်တွဲတံပြန်ဖြစ်လာတဲ့အပြေးမရတုံပွဲခရယာတန်ဖြစ်သွားတာတော့သူမသိရှာဘူးနံပါတ်6အထိုးခန့်တိုင်မှုနဘာတာတိုင်မိုးတကောင်သူ့အောက်ကဒါကဆမှုကလက်သီးနဲ့ပြန်ထိုးလို့ဟိုးလေးတကြော်ဖြစ်ပြီးတော့နှစ်ယောက်လုံးပြုတ်သွားတဲ့တိုင်မိုးနမခွန်အယိုးကန်တိုင်မိုးအယိုးဆိုတာရိုင်းရေးမကောင်လို့ပါဂျာပြန်းကိုဆက်လုတာမင်းအောင်လိုက်နဲ့ပြည်တဲ့ဆွတ်တော့အောက်ချစ်ကဝေစားမြစားတွေကတိုင်မိုးနဲ့နေစားရဲမှုကြီးတွေတကယ်ပြဿနာကြီးထွားလာတော့ဆွတ်တို့ကအစရာပကတိုင်မိုးလှမိုးနဘကတိုင်မိုးစောတန်းလိုင်းစားတဲ့စနစ်ကိုမင်းအောင်လိုက်ကထိုးကျွလိုက်တာတကယ်တော့တိုင်မိုးနဲ့ပြည်တဲ့ဝင်ကြီးတွေကအယိုးခံလိုက်ရတာအုပ်ကြီးတွေအမှတ်အဘားတော်လှုပ်ပေးခဲ့တာအခုတော့သူတို့ရှာထားတဲ့ဂျာပြန့်အကျိုးမြတ်တွေကမယောင်းလိုက်မိသားစုအတွက်ဖြစ်သွားပြီးသူတို့ကတော့ဗိုလ်ချုပ်ထောက်မှာမင်းသားတွေဖြစ်ရတယ်။တကယ်အယိုးကန်နေပါ။ထဲရေးပြစရာတွေအများကြီးရှိပါသေးတယ်။တိတ်မအားသေးလို့ပါ။အော်စကားမဆက်စကလုံးတစ်လုံးကြောင့်ကျွန်တော်ကိုရမ်းစိမ့်လာသွားတယ်ဆိုတဲ့သူတချို့စီကမဆေးရလာတယ်။ပထမတော့သူတို့ကိုနှိမ်ပြီးဒီလိုစကလုံးပြောလိုက်သလားလို့ထင်ပြီးကျွန်တော်ကိုမုန်းသွားတယ်တဲ့။
နောက်တော့တကယ်လဲတိုင်းပြည်တပြည်လုံးနိုင်ကြဆုံးပြတ်နေတာကိုတွေးမိပြီးနိုင်နေတဲ့နိုင်ငံသားတွေဘဝကနေမြင်းတဲ့နိုင်ငံသားတွေဖြစ်အောင်ပြတ်သားတဲ့ဆုံးဖြတ်ချက်နဲ့တားလိုက်ရမှာပါဝင်ဖို့စိတ်ကွန်အားတွေဖြစ်သွားစေခဲ့လို့အမုန်းခန့်ပြောပေးတာကိုနားလည်သွားတဲ့အကြောင်းဆိုပြီးပေါ်ပြလာတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလို့ဆုံးတီနားဆင်ခဲ့တဲ့သတင်းပိတ်သက်များကိုကျေးဇူးတို့ပဲတင်ရှိပါတယ်။နောက်ထပ်ပြည်တွင်းပြည်ပါသတင်းတော်လိုင်းဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြွှင်လန်းချမ်းမြေကြပါစေခင်ဗျာ။